မတ်တီမိုဒယ်ထီရောက်အောင်ဂျန်လွန်နဲ့လူသိမ့်မသိသေးတဲ့ special hero တကောင်အကြောင်းအားလုံးပဲမင်္ဂလာပါ Wildshot 7 Gaming ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဗျအခုတလုံးမှာဘယ်ကောင်တွေကိုသုံးပြီးရန်တင်ရမလဲဆိုတာနဲ့ပတ်သက်လို့ခေါင်းစားနေတဲ့ပရိသတ်ကြီးတို့ရှိကောင်းရှိပါလိမ့်မယ်။ဒီတော့ခက်ခဲနေတာကိုလွဲကူသွားစေဖို့အတွက်ပရိသတ်ကြီးတို့ကိုရန်တင်လို့ကောင်းမဲ့ဟီးရိုးလေးတစ်ကောင်ကိုတူတူလေးပြောပြပေးကြပါရစေ။ကျွန်တော်ဂျန်နဲ့ဘသူ့ကိုမှဒီအကြောင်းကိုမပြောပြပါဘူး။ကျွန်တော်ပရိသတ်ကြီးတွေကိုပဲပြောပြတာဖြစ်ပါရစေ။ကဲဘယ်ကောင်ကများ Immortal ထိရောက်အောင် carry ပေးမဲ့ဟီးရိုးဖြစ်မလဲဆိုတာအတူတူကြည့်လိုက်ကြရအောင်ပါ။မတ်တီ Immortal ထိရောက်အောင်ကျွန်တော်တို့ကိုစွဲတင်ပေးမဲ့ဟီးရိုးကတော့တခြားကောင်မဟုတ်ပါဘူး။ဟုတ်ရင်လည်းကကျွန်တော်တို့မိုဘိုင်းလက်ဂျန်နဲ့မှာပါလာပြီးတော့အသက်အကြီးဆုံးဟီးရိုးလို့တော့မှဆိုလို့ရတဲ့မိခင်ကြီးလေလာပဲဖြစ်ပါရည်။ဟုတ်ပါရည်။ပရိသတ်ကြီးတို့နားချမမပါဘူး။ဂိုးလိမ့်မှာလေလာနဲ့ရန်ရန်တင်လို့ကောင်းနေပါရည်။ဒါကကျွန်တော်စောင့်နေတဲ့ရန်မာရီမဟုတ်ဘူး။ဟိုးအထက်ပိုင်းရန်တွေမှာလည်းမြင်တွေ့နေရကြကိစ္စတခုပါ။တပွဲနှစ်ပွဲသုံးပွဲလောက်လေးတွေနိုင်တာမဟုတ်ဘဲနဲ့၁၀ပွဲ၁၅ပွဲလောက်တောင်မှဇက်တိုက်နိုင်တာဖြစ်ပါရည်။အမတိတ်လို့ဆရာမလို့ပဲလက်ကင်းလောက်ထိအချိန်ရောက်သွားပြီဆိုရင်တဖန်အနမီကဘာကောင်ကြီးပဲဖြစ်နေပါစေနောက်ကနေထိုင်ပြီးလင်းနာထိုင်နေနေုံနဲ့တည်းဟီးရိုကြီးတွေရပြီးတော့ပွဲကိုအဆုံးသတ်နိုင်နေရပါဒီလောက်ထိတော့မှကျန်းတာဖြစ်ပါလေဆိုတော့လီလာနဲ့ရန်တင်လို့ရှိရင်တက်မှာဆိုတော့ဘလိုမျိုးကင်လို့ရှိရင်ပူသေးကြမလဲဆိုတော့ကိုလည်းကျွန်တော်ကရှင်းပြပေးပါဦးမယ်လီလာနီနဲ့ဂိုးလေးဟီးရိုးတကောင်ဖြစ်တဲ့အတွက်သူ့ကိုတက်ဟိုင်တန်နေဆက်ပြီးတန်လို့မျိုးကစားလို့မရပါဘူး။နောက်ပြီးတော့ experience lane ကိုသွားပြီးတော့လဲ fighter တွေနဲ့ချင်းရှောက်နေလို့လည်းမဖြစ်ပါဘူး။ goal lane ကိုသွားပြီးတော့ item များများထွက်အောင်ဖမ်းရပါမယ်။ရည်စားရှိတဲ့သူတွေကတော့ရည်စားလေးနဲ့တွဲဆော့ပြီး goal lane မှာနေမယ်ဆိုရင်ပို့ပြီးတော့နိုင်မှုအတွက်တည်ကြတာပါ။ Lila ရဲ့ spare ကတော့ breather zero ကိုအထွေထူးရှင်းပြပေးစရာလိုမယ်မထင်ဘူး။ scale 1ကကြတော့ enemy ကိုထိလို့ရှိရင်ကိုယ့်ရဲ့ attack range ကိုတိုးတယ်၊ move speed ကိုတိုးတယ်၊ခက်လန်းလန်းကလမ်းပြီးတော့ enemy ကို damage ပေးလို့ရပါတယ်။scale 2ကကြတော့သုံးပြီး physical attack တစ်ချက်ပြလို့ရှိရင် stand ဖြစ်ပါတယ် ultimate ကတော့သူ့ရဲ့ရောင်ကြီးတရက်နဲ့ဖုံးဆိုပြီးတော့ထုလိုက်တာပါဒီတော့သူ့ရဲ့ spare ကအရန်ရှုပ်ထွေးနေတာမျိုးမဟုတ်ဘဲ position ကောင်းကောင်းယူရဲယုံနေတဲ့ enemy ကို second mind အတွင်းမှာတက်ပြလို့ရပါတယ်ဒါပေမဲ့ဒီအခြေအနေကိုရောက်ဖို့ဆိုတာကကိုကအနည်းဆုံး level 20ဝင်းကျင်လောက် item က3ခွာလောက်ကတော့ထွက်နေရမယ်ဒီလိုမှမဟုတ်ဘူးဆိုရင်တော့အလုပ်ဖြစ်မှာမဟုတ်ပါဘူးဆိုတော့ enemy တကောင်ကိုတက်ဖို့အတွက် spare ကိုမှဘလို့တွဲရမလဲဆိုရင်တော့အစာဝိုင်းတော့ရောတိတ်ပြီးမကြမ်းသေးခင်မှာ scale 1လေးနဲ့ညော့မယ် scale 2လေးနဲ့ရရတယ်လို့ damage ပေးမယ်သွေးလျှော်ရုံတော့ပါပဲတကယ်လို့ ultimate ရလာပြီဆိုတဲ့ခါကျတော့မှတက်ဖို့ကြိုးစားပါကိုကပွဲတာလို့ item လဲ3ခွက်လောက်ရနေပြီဒီလောက်ဆိုရင်တော့ enemy ကိုတစ်ခါရင်အပြတ်ဖြတ်လို့ရပါတယ်အခြားသော experience laner ကြီးတွေအရမ်းမာတဲ့တန်ကြီးတွေကိုမဖြတ်နိုင်ဘူးဆိုရင်တော့မှကို goal လေးအချင်းချင်းကိုတော့တတရရဘိုင်ဝမ်းကျွေးလို့ရပါတယ်ဒီနေရာမှာတခုရှိတာက spare တွေကိုတော့ထိအောင်တော့မှရမှာပါ1323ပြီးသွားလို့ရှိရင်အဲ့ကောင်ကိုဇာတိုက်တာထိုင်ပြနေအောင်ပါပဲ။ဘယ်ဟာကဘာမှန်းတော့မသိလိုက်ခင်မှာပဲကိုနဲ့ရှင်ရှားနေတဲ့ကောင်ကမှောက်သွားပါလိမ့်မယ်။ဒါပေမဲ့လီလာက5ယောက်တယောက်ချရတဲ့ဟီးရိုးမျိုးတော့မဟုတ်ဘူး။နောက်ကနေပိုဇီရှင်ယူပြီးဖြစ်ရတဲ့ဟီးရိုးပါ။ကျွန်တော်နောက်တစ်ခေါက်ထပ်ပြောပါဦးမယ်။လီလာကရှေ့ဆုံးမှာ5ယောက်တယောက်ပြေးပြီးတော့ဝင်ချရတဲ့ကောင်မျိုးမဟုတ်ပါဘူး။ကိုရဲ့ team mate တွေနောက်ကနေပြီးတော့ defend enemy ကိုတတ်ပေးရတဲ့ဟီးရိုးပါ။လီလာမှာအားသာချက်ကဘာရှိလဲဆိုရင်သူ့ရဲ့ attack range ကအကျယ်ကြီးပဲ။ဒါပေမဲ့ scale 1ထပ်ပြီးတော့တုံးလိုက်မယ်ဆိုရင် range ကနည်းနည်းပိုကျသွားသေးတယ်။လီလာရဲ့ passive က range ရဲ့အစွန်ဖျားမှထိနေတဲ့ကောင်ဖြစ်လေလေ damage ပိုထွက်လေလေဖြစ်တဲ့အတွက်မမီမကန်းလမ်းပြီးတော့ပြစ်တာကပိုနာစီပါရယ်။ဒီလိုအချက်မျိုးတွေကြောင့်ပဲလီလာအနေနဲ့အကျန်းဆုံးဆိုတဲ့ hero ဖြစ်ကိုရောက်ရှိလာပြီးဘလောက်ပဲ buff တာတွေ nerf တာတွေလုံးလုံးဂျမ်းမြေဂျမ်းစဲပဲဖြစ်နေတာပါ။ item အနေနဲ့ကတော့လီလာကို critical ဘေးနဲ့ကစားတာကအကောင်းဆုံးပါပဲ။ twin G ပြီးတော့အတက်စပီဘေးရီကစားရမျိုးကတော့6ခုဖြစ်မှာမဟုတ်ပါဘူး။အယူရှင်းဆုံး item combo လေးတစ်ခုကိုပြောပြပေးကြပါရစေ။ဒါကပါလဲဆိုရင်တော့ဖနက်ကတော့အစင်ပြေတဲ့ဖနက်ကိုစပ်ပါ။ပြီးတော့လို့ရှိရင် item အကြီးမှာကတော့ပထမတော့လက်သေးထည့်တင်ပါရစေ။နောက်ထပ်တစ်ခွက်ကကျတော့ Basker Fury ပါ။ Stoner မြောက်တစ်ခွက်ကိုတော့ Defend enemy ကအရန်မမာနေဘူးဆိုရင် Wind Dogger ကိုထည့်ပါ။အဲ့လိုမှမဟုတ်ဘူးအရန်မာနေတဲ့ enemy နဲ့တိုးရဲဆိုရင်တော့ Malefic Rover ကိုရွေးလို့ရပါရစေ။ဒါပေမဲ့ဒီတစ်ခုလုံးကထည့်ကိုထည့်ရမယ့် item တစ်ခုပါပဲ။ရှင်းနေတော့အပြောင်းလဲလို့ရုံပါ။တဖက်ကအနမီမတ်စမန်ရဲကျန်းနဲ့ဆိုရင်တော့ဝင်းကုန်နေရှာနဲ့အဆုံးသတ်ပြီးတော့တဖက်ကအရန်မာနေတဲ့တန်ရင်းတွေပါလာမယ်ဆိုရင်တော့သွေးရှော့တဲ့ Sea Haven နဲ့ Demon Hunter Sword ကိုရွေးချယ်တင်ပါရယ် Item Guide ကတော့ကျွန်တော်ရှေ့မှာလည်းပြောပြခဲ့ပြီးသားမလို့ထပ်ပြီးရှင်းပြစရာလိုမယ်လို့မထင်ပါဘူးကျွန်တော်အခုပြောတဲ့ပုံစံမျိုးနဲ့ကစားနေတဲ့အချိန်မှာဘလောက်ထိတော်မှနိုင်လဲဆိုရင်ကိုနဲ့တဖက်ကဆော့နေတဲ့အနမီကစိတ်ဆိုးပြီးတော့လာပြီးတော့ဆင်းနေတဲ့အထိပါပဲ
ဒါကြောင့်မလို့ကျွန်တော်တယောက်တည်းချိန်နိုင်နေရင်တရားမမျှတမှာဆိုတဲ့အတွက်ပရိသတ်ဂျီရိုကိုနိုင်စေချင်လို့အခုကိုက်လေးကိုတင်ဆက်ပေးတာဖြစ်ပါတယ်။ဩနောက်ပြီးတော့တစ်ခုကြံပါသေးတယ်။ဘာလဲဆိုတော့ခြောင်ကိုပန်းမှုမမိပါနဲ့။အခုလိုမျိုးအသုံးဝင်မဲ့အကြောင်းအရာတွေကိုဆက်ပြီးလဲတင်ဆက်ပေးနေပါဦးမယ်။ဂျိုင်းနေတိုင်းတော့ page နဲ့ channel လေးကို like and subscribe လေးတွေ follow လေးတွေလုပ်ခဲ့ပေးပါ။အစုံနေကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။